ngà lệ mà nhẹ bu ngà biết xì đi lệ mà nhẹ bu đến đây chạy ngà rồi alo thả toại mà về aya khát đây ha bây giờ mà nhẹ bu tiếng hara đây ha mang dem ya ha về aya về biết pion đôi biết xì trên này về chỗ mà mẹ rồi sinh ra nhang đi được cứ phía ông chú ta lại bà ta vi bắt na nhang phía ông nó cái nào số đó đến đây được khá lâu tới đi à cô bay này bị xí đi rồi chứ đến đây cho nó mà nó ra đi thả cái à đến đây cho nó mà nó thả cái à bị xí đi bay say na đi chỉ bị nó luôn đấy ngã rú cô này ngã lên xong bị xí ngã lên ngã rú cô xong ngã rú à là bị xí cô xong bao quá sợ là bé ya mà đi mẹ bà la mà đi biểu gì để bị rồi nó nói gì sao bị nề đó đấy mình nói gì vậy sao xí bù điအဲ့ဒါလိုပဲဘဝဆိုတာမမြဲဘူးဆိုတဲ့အနေစာတင်ညာကိုဆင်ញင်တို့တရားနဲ့မကြဆင်ញင်သုံးသပ်ပေးခြင်းအပြင်ဝိပဿနာကုသိုလ်ဖြစ်ပါတယ်အဲ့ဒီဖြစ်လာတဲ့ဝိပဿနာကုသိုလ်သည်ကုသိုလ်တွေမှာအကောင်းဆုံးလုပ်လို့ရတဲ့ကုသိုလ်တွေမှာအကောင်းဆုံးပဲဒါဖြင့်သောရကတဲ့မယ်ဆိုရင်လူတွေအဲ့ဒါတွေတွေးရင်စိတ်ညစ်တယ်နော်အကုန်လုံးထားခဲ့ရမှာဒါတွေတွေးစိတ်ညစ်တယ်လို့ထင်ကောင်းတယ်လေမဟုတ်ဘူးအသိဉာဏ်နဲ့ဆင်ញင်သုံးသပ်ကြည့်တာအမှန်ကန်ကိုဆင်ញင်သုံးသပ်ကြည့်ရမယ်ကြည့်လိုက်ရင်ဘလို့အကျိုးရတော့ဆိုတွေ့တာမှုတွေရော့သွားတယ်ဒါမှန်မယ်တွေ့တာမှုတွေရော့သွားကိုထာဝရဖြစ်နေတဲ့အတွေးဟာရော့သွားတယ်။အော်ငါတို့ကတခဏပါလား။တခဏဆိုတာငါတို့အကျိုးရှိတာလောက်အောင်ပါလားဆိုတာဒီအတိလေးဝင်လာ။အဲ့ဒီအတိကတတ်မိုးရှိတာပြောတာနော်။တွေ့တာမှုတွေကိုရှော့ချနိုင်တယ်။အတိနဲ့မှတွေ့တာမှုကိုရှော့ချ။တွေ့တာမှုရှော့ချနိုင်မှရှင်ထဲကတောကဆိုတာရှော့ချလို့ရတယ်။စိတ်ကကြည့်လေကိုယ်နဲ့မပိုင်တဲ့ပစ္စည်းတွေလည်းဘယ်သူမှတောကမဖြစ်ဘူး။ကိုမသိတဲ့လူတယောက်အတွက်လည်းဘယ်တော့မှတောကဖြစ်ဘူးတောကဖြစ်တာကိုနဲ့ခင်မင်းရင်းနှီးမှုကိုအကြောင်းပြုတယ်ကိုပိုင်ဆိုင်မှုကိုအကြောင်းပြုပြီးလူတွေဟာစိတ်ပူနေကြတာဖြစ်တယ်အဲ့ဒီစိတ်ပူမှုတွေကိုမခံစားချင်ဘူးဆိုလို့ရှိရင်တွေ့တာမှုတွေဖြောက်လိုက်ပါကြိုးစားပြီးတော့ဘာနဲ့ဖြောက်မမြဲဘူးဆိုတဲ့သဘာဝတရားကိုဆင်ញင်သုံးသပ်ပြီးတော့ရှော့ချပြီးဖြောက်ပါဒီနည်းဒီဆေးရလွယ်လို့တခြားနည်းမရှိဘူးမြတ်စွာဘုရား